ာမကလေးတယောက်ကိုလိုချင်သေးတယ်ဆိုတော့သူတည်းရမျိုးရောပဲအဲ့တော့အဲ့တော့ဘာမှမသိဘူးအိမ်ကလူလည်းတရားမှမသိဘူးတကယ်ချင်းတယောက်ကိုပဲဒီဒီဘောလုံးထဲမှာဘောလုံးထဲမှာကာလာပေါ့နော်အာကာလာအဲ့ဒါကိုတကယ်ချင်းတယောက်ကိုပဲလှမ်းပြောခိုင်းတာဆိုတော့အဲ့တော့ကတအိမ်လုံးဘာမှမသိဘူးကိုလည်းမသိဘူးပေါ့နော်ဟုတ်ဒီဘောလုံးလေးဖောက်တော့မှဘောလုံးထဲကအပြာပေါ့အပြာဆိုယောက်ျားလေးယောက်ျားလေးပဲပေါ့နောက်ကျကလည်းဟုတ်ပထမတသားတော့ကတော့ဟိုမလုတ်ဖြစ်လိုက်ဘူးလေအဲတုန်းကလည်းကိုကလည်းဟိုတိတ်ပြီးတိုက်ပိုင်းလည်းတိတ်မသိဘူးဒါပေမဲ့အခုနောက်ပိုင်းကျတော့အဲလိုပွဲလေးလုတ်ကြလေးတွေ့တော့ကိုကလည်းသဘောကျပြီးတော့ကိုကလည်းအဲ့လိုလေးတော့လုတ်ချင်နေဆိုပြီးတော့လုတ်ဖြစ်တာပေါ့နော်ဒါပေမဲ့ပထမတော့ပွဲလိုမျိုးလုတ်ဖို့ပဲဒီမိတ်ဆွေပေါင်းအသင်းကြီးဖိတ်ပြီးတော့လုတ်ဖို့ပဲဒါပေမဲ့ဟိုအခုကလည်းကိုဗစ်ကလည်းပြန်ဖြစ်နေတော့အဲ့လိုမျိုးမလုတ်တော့ဘူးပေါ့နော်မလုတ်ပဲနဲ့အိမ်မှာပဲမိသားစုဟိုဘက်မိသားစုဒီဘက်မိသားစုနဲ့ပဲလုတ်ဖြစ်တယ်ဟာတကြလေးဆိုတော့တိလိုက်ရဘလိုလေးခံစားရှေ့တယောက်ကလေတကြလေးလေအခုနောက်ပြောက်ကလေတကြလေးတိုက်ချာလေးလေတို့ပြီးအောင်အိုင်ဒီယာစစ်ချတာကြလေးဟုတ်ပြောပါတယ်ဟိုအချင်းလောက်လိုက်တာပေါ့နော်ပြီးတော့အဲ့ရှေ့တရက်ကတိရတိပြီးတော့နောက်ထပ်တရက်တော့မဆောင်နိုင်တော့ဘူးအဲ့သူ့အဖေလည်းခရီးသွားနေရနဲ့ဟာမြင်းမြဲပြလာခိုင်းပြီးတော့အဲနောက်နေ့လောက်ဖြစ်လိုက်တာပေါ့နော်အဲတိရဲ့ချိန်မှာတော့ဘယ်လိုပြောရမလဲตาเนี่ยเอาซะแล้วโหตาเนี่ยตะมีတော့ပို့လို့ကျွန်တော်ပေါ့เนาะဒါပေမဲ့လေဟိုตาလေးရောလည်းကောင်းပါတယ်ဟိုออสตินလေးเนี่ยလည်းအဖော်ရတာပေါ့ဟုတ်ဒူတာရောပါပြောသေးတယ်သူ့ရောအိုင်เนี่ยဒါဟို surprise လို့ဖြစ်တာလားဒါမှမဟုတ်သူဒီကိုယ်တိုင်เนี่ยဒါဘောလုံးဖောက်มาသိရတာအဲ့ဒါလေးပြောပြပါဟုတ်ကဲ့အဲ့တော့ဘောလုံးဖောက်มาအကုန်လုံးသိရဟိုအဲ့မှာရှေ့လူအကုန်လုံးပေါ့နော်ဖိုးဖားရောကိုကိုတိုင်းလည်းမသိဘူးယောက်ျားလည်းမသိဘူးပေးမသိထားဘူးဒီတခါတော့ဘယ်သူမှအိုပေးမသိဘူးဒီတငယ်ချင်းတယောက်ပဲသိရသူ့ကိုတော့ဖုန်းဆက်ပြီးတော့ပဲဒီဒီဟာပြောခိုင်းတာပေါ့နော်ဒီဘောလုံးကိုပြောခိုင်းတာပေါ့အဲ့လိုဆိုတော့လုံနေတဲ့ချိန်တော့ဘယ်သူမှမသိဘူးအဲ့ဒါဖောက်လိုက်တော့မှသိရပါဟုတ်ဘူးဒူတာရောဖာပြောသေးတယ်ဒီတိုက်ခါလေးတကြလေးပဲဆိုသူကတော့ဟိုဒါလေးပဲဖြစ်ဖြစ်သူကတော့ဟိုသဘောကျပါတယ်ဒါပေမဲ့ဟိုယောက်ျားလေးဆိုတော့လေသူကပိုကောင်းနေပေါ့နော်ဒါကြီးလာလို့ရှင်သူတို့ယောက်ျားလေးဆိုတော့တိတ်ဟိုအများကြီးစိတ်ပူစရာမလိုဘူးပေါ့အသက်ကြီးလာတဲ့ခါကျရင်ကိုကြီးလေးများနှစ်ယောက်လွတ်လပ်လပ်နေလို့ရတယ်ခရီးရပါတယ်သွားလို့ရတယ်ဒါနှစ်ယောက်ဆိုတော့နည်းနည်းလွတ်လွရရပေါ့နော်သူကတော့ပိုသဘောကျတယ်ဆိုဘိုးရကျတော့ကိုကကျတော့အဲ့လိုပေါ့နော်ဟိုသမီးလေးတော့ပိုလုံးချင်တာပေါ့နော်ဒီလေးတော့ပို့လို့ခြင်းနဲ့အဲဒါပေမဲ့လည်းဟိုကောင်းပါတယ်တစ်ဖက်ကလူကြီးပြန်တော့လည်းအသားနှစ်ယောက်ဆိုတော့လည်းသူတို့နှစ်ယောက်အချင်းချင်းအဖော်ရတာပေါ့နော်ဟိုမိန်းကလေးနဲ့ယောက်ျားလေးဆိုရင်တော့မှတိတ်ပြီးတော့ဟိုမရင်းနှီးရပါရှိသေးတယ်လေဒါညီကိုနှစ်ယောက်ဆိုတော့ဆဆရရတိုင်တိုင်မင်းမင်းနေလို့ရတာပေါ့ဟုတ်စင်လေးတော့တိပြီးွားရလိုက်အဲ့ဒါလေးတိရတိရသူတိရကိုဝင်စားရှိရသူတိရအာသူ့ကိုပြပြဟန်သူနားလေအဲ့ထက်ကသူဒီသူကအရန်ကားကြီး crazy ဖြစ်တဲ့လူအမအဲ့တည်းကသူဒီခလေးရုပ်လေးကိုသူစော့တယ်သူ့ကိုခလေးရုပ်နဲ့ရုပ်ဝင်ပြရတယ်အဲ့နှစ်ရုပ်နဲ့ပဲအာအဲ့လိုရှင်လဲအဲ့နှစ်ရုပ်နိုးလို့ရှင်လဲအဲ့ခလေးနှစ်ယောက်ကိုသွားခေါ်လာတယ်အဲ့လိုပေါ့နော်သူရန်ကြီးကိုလူကြီးစံနဲ့ပြရတော့ဟာပြည့်တဲ့တည်းကတော့မှန်းကြတယ်ဘုန်းကြီးတင်တာပြဿနာမှာအမွာလေးလားလို့ဒါသမီးလေးလားလို့ပေါ့လေမှန်းရကိုကိုယ်တိုင်ရောဘယ်လိုလေးခံစားလဲပြည့်တဲ့တည်းကခံမပြီးဘူးလေပေါ့နော်ဟုတ်အာဟုတ်အဲ့နှစ်ယောက်တော့အဲ့ဟိုဒီကိတ်လေးနဲ့ဟာလေးတော့တင်လိုက်တယ်ပေါ့နော်။အော်ပုံလေးဝိုင်ရတော့မရသေးတော့မတင်သေးပါဘူးပေါ့။အာပရိသတ်တွေကတော့မှန်းတာပေါ့နော်။ယောက်ျားလေးမွေးပြီးဆိုသမီးလေးပေါ့ဆိုမှန်းကြ။သမီးလေးတော့ပိုမှန်းမိကြတယ်။အဲသားလေးမှန်းတဲ့လူလည်းရှိရဲ။သူကအမွားရဲ့။အမွားတော့မဟုတ်ပါဘူး။ဆိုတော့ရှေးတစ်ခါတော့လည်းအထွတ်ဆောင်ပုံလေးတင်ထားတော့လေ။ဟောအမွားမျိုးရိုးလည်းမရှိတော့အမွားရပေါ့တော့မလွယ်ပါဘူး။ယောက်ျားလေးဖြစ်နေတဲ့အခါကျတော့မိန်းကလေးထည့်ယူဖို့ plan ကြည့်လာပါလေဒီတော့ထိုင်ရောအစရနှစ်ယောက်ပဲယူမယ်လို့ကိုကကိုကိုရန်ကလည်းစဉ်းစားထားတာစဉ်းစားထားတာအဲယောက်ျားကလည်းပထမကတော့သူလည်းနှစ်ယောက်ကနေမှဟိုတယောက်ထဲယူတော့မယ်ခုနောက်တယောက်တော့သူကမယူတော့ဘူးလို့သူကလည်းပြောထားတာလေပြောထားရင်မှအဲနောက်ကျတော့ကိုကအရန်သူများကလေးလေးတွေ့ပြီးတော့ကလေးလေးပြန်လို့ခြင်းတာနဲ့ယူမယ်နောက်တယောက်တော့ဘာလို့တယောက်ခဲကြတော့လဲဟိုသူအထီးကျန်ပါလဲဆိုရယ်လေအဲ့နဲ့နောက်တယောက်ယူမယ်ဆိုပြီးတော့ဒါယူပြတာဒါတော့မှတိုင်မင်းတော်တော်တိုင်မင်းလိုက်ရဆိုတော့3နှစ်ကျော်လောက်ကြာသွားပြီပေါ့နော်ဆိုတော့
နောက်တစ်ခါတော့ယူဖို့ကတော့ရိုင်းနေသွားပြီအာဘာလို့လဲဆိုတော့ဟိုအဲ့မနေ့ကဘာလိလဲဆိုတာတည်ပြီကြာသူဒေဒီကတော်ပြီးယူတော့ဦးပဲအဲ့တော့ဟိုမဟုတ်လေလို့နောက်မိကလေးတယောက်ကိုလိုချင်သေးတယ်ဆိုတော့သူဒေဒီကမယူတော့ဦးပဲဆိုတော့အခုကိကလည်းဒီကလေးတယောက်ရဲ့ပတ်မှုမှာလည်းရန်ကိုဟိုတောင်းရင်ရန်ကြည့်ရဲ့လေဟိုကိုရီးယားဟိုဟိုအခုသူတို့ပံမိုးပေးနိုင်တယ်ဆိုပေမဲ့နောက်တစ်ချိန်ကျရင်ဘယ်လိုလဲဆိုတာပြောလို့မရဘူးလीပြောလို့မရတော့ဟိုမိဘလည်းဖြစ်တယ်ဟိုမိဘဖြစ်တော့လည်းသူတို့အကောင်ဆုံးလုပ်ပေးခြင်းတယ်အကြောင်းအစားအကောင်ဆုံးနံပါတ်1ထားခြင်းတယ်ဆိုတော့ဒါဆိုရင်2ယောက်ဆိုလို့ရှိရင်ဟို2ယောက်ကိုခွဲပေးရတာမျိုးကြီးလည်းမဖြစ်ချင်ဘူး2ယောက်ခွဲရလို့အဲနည်းနည်းတတရဲ့အကြောင်းမျိုးလည်းမထားချင်ဘူးပညာရေးကိုလည်းအကောင်ဆုံးဖြစ်ချင်တယ်ဆိုတော့သူတည်းဒီကတယောက်ကိုပဲတရားရခိုင်တော့ပေးမယ်ပေါ့ကဲခု2ယောက်ဆိုလား2ယောက်ပေါ့နော်3ယောက်ကတော့ဖြစ်ဖို့ကတော်တော်ကြီးဝေးပါတယ်ဟုတ်ဒါကိုပဲဒီဘက်ပေါ့ယောက်ကမာရီ VP တွေကပြောသေးတယ်ဒီကရင်တွေ့တယ်ဒါကြာကြာလေးပဲဆိုအာကောင်းတယ်လို့ပြောကောင်းတယ်လို့ပြောတယ်ဆိုတော့ယောက်ျားလေးကြတော့ကြီးလာလို့ရှင်ဟိုဆိုတော့ပထမအောင်ဆုံးပြောသလိုပေါ့နော်သူတို့ဟိုစိတ်ချလက်ချကိုရအလွှတ်ထားလို့ရရပေါ့နော်အမိန်ကလေးကြတော့ဟိုစောက်ရှောက်မှုอ่ะပို့ပြီးတော့ရင်းမကွာစောက်ရှောက်ရတယ်ပေါ့เนาะဒါသူတို့ကြီးရဲ့ ठी ဒါဆိုဟိုအိမ်အောင်ကြားရဲ့ ठी ပေါ့เนาะယောက်ျားလေးကြတော့အကိုသူကိုချုံပြီးတော့သူတို့ဟိုအကောင်ဆုံးဥဆောင်နိုင်အောင်လမ်းပြနိုင်လို့ရှင်ရပြီပေါ့เนาะအဲအဲ့လိုမျိုးပြောရဲဆိုတော့သူတို့လည်းသဘောကျပါတယ်ယောက်ျားလေးဆိုတော့